အားလုံးပဲမင်္ဂလာပါဖြိုးမြန် channel ကနေပြီးတော့ကြိုဆိုပါတယ်ဖြိုးဘူးမှာ auto play နေလဲဗီဒီယိုတွေကိုပိန်နေလေးပြောပြပေးပါမယ်ဒါလည်းလွယ်ကူပါတယ်เนาะပထမဆုံးကျွန်တော်တို့ရေ Facebook ကိုတွားမယ်เนาะပြီးတော့ပြီကျွန်တော်တို့ဒီဘက်ကဒီပါတန်တုံတန်လေးတော့အဲ့ဒါလေးနှိပ်လိုက်မယ်နှိပ်ပြန်လေကျွန်တော်တို့အပေါ်ဆွဲတယ်เนาะပေါ်ဆွဲနိုင်မယ်ဆိုရင်ကျွန်တော်တို့ရေးဒီမှာ setting pass personally အဲ့လောက်နေမယ်เนาะနေပြီးတော့နေမယ်ပြီးတော့ကျွန်တော်တို့ရေးအပေါ်မှာ setting ကိုထပ်နေမယ်ဆိုလိုထပ်နေမယ်ဆိုကျွန်တော်တို့ရေးဒီအပေါ်တော့ရမယ်เนาะပေါ်တော့ပြီးတော့ကျွန်တော်တို့ဒီမှာ media ဆိုရှင်းเนาะအဲ့ media ကိုနေမယ်เนาะပြီးတော့ကျွန်တော်တို့ဒီမှာ auto play ဆိုရင်အောင်စာကြောင်းအောင်မှာကျွန်တော်တို့ဒီမှာတုံတင်တွေ့ရเนาะ on mobile data m wifi ဒါတော့အပေါ်ဆုံးမှာကျွန်တော်အမှန်ကြီးပေးတဲ့နေရာတော့ wifi နဲ့ internet ရှိရင် internet ဖွင့်လာရင် auto တွားပဲပေါ့နော် auto ဗီဒီယိုပွင့်နေမယ်ဒါမှမဟုတ်ရင်အောက်မှာအလဲမှာဆိုရင် wifi တက်တဲ့ပဲเนาะ internet ဖွင့်ရင်တော့ internet နဲ့တော့ရင်တော့ဗီဒီယိုတွေက auto မပွင့်ဘူးပေါ့ဒါပေမဲ့ wifi နဲ့တော့ရင်ဗီဒီယိုပွင့်မယ်အောက်ဆုံးမှာကျွန်တော်တို့ရင် never auto play ဗီဒီယိုဆိုတော့ကျွန်တော်တို့ရင် mobile နဲ့ဖွင့် wifi နဲ့ဖွင့်ဗီဒီယိုရမိုဘိုင်းနဲ့အင်တာနက်ချက်ချင်း Wi-Fi နဲ့အင်တာနက်တုံးတုံးဘူဒူတွေကအော်တိုဖွင့်မလာဖွင့်မလာအော်တိုပွားနေမှာနော်တကယ်လို့မဖွင့်ရင်နှိပ်မကျင်ဘူဒူကမပွင့်ဘူးနော်အဲ့ဒါကျွန်တော်အဆုံးဟာပဲကျွန်တော်ပိတ်မှဖြစ်တဲ့အတွက်ဗီဒီယို Never Auto Play ဗီဒီယိုအမှန်ကြီးပြလိုက်မယ်ဒါဆိုကျွန်တော်တို့ရေဗီဒီယိုတွေကနှိပ်ကြည့်မလာဗီဒီယိုကဖွင့်မှာနော်မနှိပ်မကျင်ဒီတိုင်းပဲရန်နေမှာနော်ကျွန်တော်တို့ဒါဆိုရ ాయి ပါเนาะအဲ့လိုမှချာလို့မရဘူးဆိုရင်ကျွန်တော်တို့ဒီကအပေါ်မှာ సై ဘာဆိုတဲ့နေရာလေးနေမယ်เนาะ సై ဘာနေမယ်နေပြီးကျွန်တော်တို့ဒီအပေါ်မှာရိုက်ချလိုက်เนาะတချို့ဖုန်းနေရာချာခက်တယ်ဆိုရင်ကျွန်တော်ပြောလိုက်ဒီတိုင်းပဲနေမယ်เนาะကျွန်တော်ပြန်ပြမယ်เนาะတို့တချို့ဖုန်းနေချာခက်တဲ့ဖုန်းတွေဆိုရင်ကျွန်တော်တို့ဒီမှာအပေါ်ဆုံးမှမှန်ဘလူးလေးရှိရယ်ဒါလေးနေပြီးတော့ချာမယ်เนาะချာရင်ကျွန်တော်တို့ဘလူးချာမယ်ဆို M E D I A media နေမယ်เนาะ media နေလည်းကျွန်တော်တို့ဒီမှာmedia ကြည့်ရနော်တချို့ပုံစံကျ media and content လို့ပြောရနော်ဒီမှာ media ဆိုတာလေးကိုနှိမ့်လိုက်မယ်နှိမ့်ပြန်တော့ကျွန်တော်ဒီမှာခုနလိုပဲပေါ်လာရနော်အဲ့မှာကျွန်တော်တို့ never auto play video ဆိုတော့အားလေးကိုနှိမ့်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ video က auto မပွင့်တော့ဘူးနော်နှိမ့်ကြည့်မှလာပွင့်မယ်နော်ဒါဆိုရင်အပြင်ပြထွက်မယ်နော်ကျွန်တော် video တစ်ချက်ချိုးကြည့်မယ်ဒါဆိုရင် video က auto မပွင့်တော့ဘူးကျွန်တော်တို့ရဲ့နှိမ့်ကြည့်auto ပွင့်မယ်နော်ဘယ်လိုမျိုးဖြစ်သွားရင်ပါနော် auto ပွင့်ကျင်တော့စုံနာဟာလေးကိုပြောရဲအပေါ်လာဟာလေးကိုပြန်ပြီးအမှန်ကျင်ပေးလိုက်ရပါပြီနော်အလုံးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe like လေးပြုလုပ်ပြီးချိန်နိုင်ပါလေနော်အလုံးကျေးဇူးတင်ပါတယ်ကျွန်တော်ဖြိုးမြန်ပါ